ဟုတ်တယ်ဒါရီက work up အနေနဲ့ laboratory diagnosis ကြောင့်ဆွေးနွေးကြရအောင်နော်အဲ့တော့ laboratory diagnosis အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကစစ်ဆေးလို့ရမယ်နှီးစနစ်တွေပေါ်တော့နာမနေတဲ့တည်ထားဖို့တို့ရဲ့အဲ့ရမှာတစ်ချက်ကျွန်တော်တို့ဒီတစ်ခွဲခန်းနေမှာဒီကျွန်တော် mini lab step တွေအနေနဲ့လုပ်လို့ရနိုင်မယ်အနေထားလေးကိုကျွန်တော်ပြလို့ရှိရင်ဖြည်းဖြည်းချင်းနဲ့ဒါလက်တွေ့ကိုစားပြီးသားမှာဖြစ်တယ်စာရေးလက်တွေ့ကိုစားပြီးသားမှာဖြစ်ပါတယ်ဒါကကျွန်တော် diarrhea workup ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုး workup တွေအများကြီးရှိရဲဆိုတဲ့အကြောင်းကိုအေကံမောစာတည်ထားပါမယ်ဒါမှသာလျှင်မိမိတို့စစ်ဆေးရဲ့စစ်ဆေးရဲ့ဒီ test ရဲ့ reliability ပေါ့နော်ဘယ်လောက်ထိစိတ်ချယုံကြည်လို့ရလဲကျွန်တော်တို့ရဲ့စစ်ဆေးလိုက်တဲ့ဒီ test တွေဟာလူနာရီအတွက်ယောဂရှာဖွေနေရမှာဘယ်၍ဘယ်များဒီအကူအညီရရတယ်ဆိုတာကိုသိဖို့လိုအပ်တယ်ဒီချိန်ထဲမှာပဲတခြားသောကျွန်တော်တို့အဆင့်မြင့်နည်းပညာတွေကိုစစ်ဆေးမယ်ဆိုလို့ရှိရင်တော့ဘာဒီကျွန်တော်တို့အကျိုးရှိနိုင်မယ်လူနာအတွက်ပို့ပြီးတော့အကျိုးရှိနိုင်မယ်ယောဂရှာဖွေတဲ့အတွက်အကျိုးရှိနိုင်မယ်ဆိုတာကိုလည်းပဲကျွန်တော်တို့သိထားရမှာဖြစ်တယ်ဆိုတော့ဥပမာအနေနဲ့ကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ microscopy နဲ့ပတ်သက်ပြီးတော့ခါကြတော့ရှေ့ဘက်မှာကျွန်တော်တို့ဒီ basic အနေအချင်းသင်ကြားပူးခြားခဲ့တာရှိရယ်နောက်တစ်ခါကျတော့ဒီ stool RU နဲ့ပတ်သက်ပြီးတော့ကျွန်တော်ပူးခြားခဲ့တာရှိသို့တော်ညာလည်းပဲကျွန်တော် microscopy နဲ့ဆက်ဆက်ပြီးတော့ဟိုဘာဖြစ်မယ်ဆိုလို့ရှိရင်တော့ကြည့်မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီတာမန်ကျွန်တော် compound microscope နဲ့စစ်ဆေးရဲ့နှိမ့်စနစ်တွေကိုကျွန်တော်ပူးခြားခဲ့တယ်ဒါပေမဲ့ကျွန်တော်တို့ electron microscope နဲ့စစ်ဆေးရဲ့နှိမ့်စနစ်တွေကိုကျွန်တော်ဒီမှာပူးခြားခဲ့ခြင်းမရှိဘူးပေါ့ဒါကြောင့်မို့ကျွန်တော်တို့ microscope လို့ဆိုတဲ့နေရာမှာလည်းပဲကျွန်တော်တို့အနေနဲ့တတ်နိုင်တဲ့ resource ပေါ့เนาะကျွန်တော်တို့ဘာရဲ့ရင်းမြစ်တွေသုံးနိုင်လဲဘယ်လောက်ထိကျွန်တော်တို့စစ်ဆေးရဲ့နှိမ့်စနစ်တွေရောစစ်ဆေးဖို့ရန်အတွက်အသုံးပြုတဲ့ပစ္စည်းရောဘယ်လောက်ထိတတ်နိုင်လဲပေါ့မူတည်ပြီးတော့ခါကြတော့ microscope မှာလည်းပဲဒါတိကျတိကျမှုတွေဒုနာအတွက်ကိုယောဂရှာဖွေပြီးနိုင်စွမ်းနေကွာဒါပေမဲ့ဒီဘက်မှာလည်းကြည့်လိုက်လို့ရှင်လည်းကျွန်တော်တို့ဒီပစ္စည်းအများကြီးသုံးပါလားနှိမ့်စနစ်အမြင့်တွေအများကြီးသုံးပါပဲယောဂရှာဖွေလို့စစ်ဆေးလို့ရမှာလားဆိုတော့အဲ့လိုလည်းမဟုတ်ပြန်ဘာလို့လဲဆိုတော့ကျွန်တော်တို့လက်ရှိအနေအထားမှာခုနိုင်ငံထဲမှာတွေ့နေရတဲ့ဒီကျွန်တော်တို့ဒီ stool နဲ့ပတ်သက် diarrhea နဲ့ပတ်သက်ပြီးတော့စစ်ဆေးရတဲ့အနေအထားတွေကရှိသလောက်နဲ့ကျွန်တော်တို့လုပ်လို့ရတဲ့အနေအထားမျိုးလည်းရှိတယ်ဒါတွေကပို့ပြောရှိနေလို့ရှိတော့ကောင်းတာပေါ့နော်သို့တော်ညာလို့ပဲကျွန်တော်ရှိသလောက်နဲ့ပဲလောက်ရမယ်ဆိုရင်အနေဒါခုမှာတော့မိမိတို့ဘာတက်စီလုပ်လို့ရလဲဆိုတာကိုခုနကကျွန်တော်ပြောခဲ့သလိုပဲအစင်းမြင့်တဲ့နှိပညာရေးနဲ့ကျွန်တော်တို့ဘယ်လိုပေါင်းဆက်ပြီးတော့စစ်ဆေးလို့ရတယ်ရှင်းဘယ်လိုလုပ်မလဲမရှင်းဘယ်လိုလုပ်မလဲဆိုတာကိုလည်းကျွန်တော်တို့တည်ထားဖို့လိုရတယ်ပေါ့ဆိုတော့ဒီမှာတော့ကျွန်တော်တို့၅ဘိုင်းထည့်ပြီးတော့ဆွေးနွေးထားရပေါ့နော် laboratory diagnosis ရောက်တဲ့ဆိုရင်တော့ကျွန်တော်တို့ specimen collection ရင်းသွင်းလုပ်ရမယ်ဒါနဲ့ပတ်သက်ပြီးတော့ fecal specimen အကြောင်းရယ်နောက်ထပ်ကျတော့ collection ရဲ့ transport အကြောင်းလည်းကျွန်တော်တို့ regular program တွေမှာတော့ထည့်ပြီးတော့တင် जा ပို့ချခဲ့ပြီးဖြစ်တယ်စာရွက်လက်တွေ့လည်းအားလုံးလုပ်ခဲ့ကြပြီးဖြစ်ပါတယ်နောက်ထပ်ကျတော့ microscopy နဲ့ပတ်သက်ပြီးတော့ basic microscopy ကျွန်တော်တို့သိခဲ့ကြပြီးပြီနောက်ထပ်ကျတော့ wet mount ဘယ်လိုစစ်ဆေးမလဲကျွန်တော်တို့ဒီ preparation ပေါ့နော် special preparation နေနဲ့ဘယ်လိုစစ်ဆေးကြမလဲဆိုတာကိုလည်းကျွန်တော်တို့ပနာမဆွေးနွေးပို့ချခဲ့ပြီးဖြစ်တယ်နောက်ထပ်ကျတော့ကျွန်တော်တို့ stain နေပေါ့နော် gram stain နေနောက်ကကျတော့ကျမတို့ seal နဲ့ stain ပေါ့ဒါတို့ကျမတို့ tuberculosis ကိုရှာဖွေတဲ့ stain ဖြစ်ပါတယ်ဆိုတော့ကျမတို့ဒီ stain နဲ့ပတ်သက်ပြီးတော့လည်းအခြေခံအားဖြင့် stain နေအကြောင်းကိုတင်ပြပို့ချခဲ့ရတယ်လက်တွေ့လည်းပဲကျမတို့ပြုလုပ်ခဲ့ကြတဲ့အကြောင်း microscopy နဲ့ပတ်သက်ပြီးတော့အများကြီးခက်ခဲရှိမှလို့ထင်ပါဘူးတကယ်စစ်ဆေးမယ်ဆိုလို့ရှိရင်ကျမတို့ဒီလက်တွေ့laboratory မှာလုပ်မယ်ဆိုလို့ရှိရင်စစ်ဆေးရတဲ့အခါမှာအရင်ကြီးတော့ခက်ခဲမယ်လို့မထင်ဘူးနောက်တစ်ခုကကျမတို့ဒီမှာနောက်ပိုင်းကျမတို့ bacteriology ပဲဖြစ်ပေါ့နော်တခြားသောကျမတို့စစ်ဆေးရဲ့နှီးစနစ်တွေနဲ့တွဲဖက်ပြီးတော့အမြင်တွေ့ရမှာတော့ကာချာဖြစ်ပါတယ်ဆိုတော့ကာချာကဆိုတာကကျတော့မွေးမြူတာပေါ့နော်ဘာမွေးမြူတာလဲဆိုရင်ကျမတို့ bacteria တွေမွေးမြူတာပါဆိုတော့ဘယ်လို bacteria တွေမွေးမြူပါလဲရှိသမျှကျမတို့စစ်ဆေးရမယ့်ဒီ test တွေကောင်တော့ bacteria မွေးမြူပါလားဒါလိုလည်းမဟုတ်ဘူးကျမတို့သိကျင်တဲ့test တွေကိုပဲကျမတို့သိကျင်တဲ့စစ်ဆေးကျင်တဲ့ case တွေပဲကျမတို့ဟိုစစ်ဆေးမှာဖြစ်တယ်ဥပမာပြကျမတို့ပုံမှန်အတိုင်းပုံမှန်နဲ့ကျမတို့ဒီဆေးရုံဈေးခန်းထဲမှာတွေ့နေစားဖြစ်တဲ့ယောဂပိုးမျိုးတွေနောက်တစ်ခါကျတော့လူနာရဲ့ဒီလက္ခဏာဖြစ်တခုခုပေါ့နော်ကျမတို့ဒီသူနဲ့ကန့်ညီတဲ့ယောဂနဲ့ဒီစနေရီယိုနဲ့ဒီလိုင်ယောညီတွေရှိတဲ့ဒီဟာမျိုးဆိုလို့ရှိရင်တော့ကျမတို့ဒါကိုသတိသင်ထပ်ပြီးတော့ပိုးမွေးပြီးတော့ယောဂရှာဖွေနေကြအောင်လို့ဆိုလိုတာကျမတို့ဒီယောဂဖြစ်တာပဲဆိုတော့တန်းတီးရဲ့အတွက်ကြောင့်ကျမတို့တန်းပြီးတော့ဆေးပေးလို့ရတယ်ပေါ့နော်သို့တော်ညာလည်းပဲတချို့တော့ဗတိရရဆိုလို့ရှိရင်တော့တေချာကိုကျမတို့မွေးမြူပြီးတော့ခါကြပါဘာအကောင်လဲဆိုတာကိုတိပို့လို့ရတယ်။ဒါမှသာလေသူနဲ့ဆက်ဆက်သူနဲ့တင့်တော်မဲ့သူ့ကိုကျွန်တော်တိုက်ဖြတ်ပေးမယ်။ antibiotic ပေါ့နော်။ပိုးသက်ဆီကျွန်တော်တို့ပေးလို့ရမှာဖြစ်တယ်။ဒါကြောင့်မို့လို့ကာချာရဲ့ရွယ်ချက်ကဒါကြောင့်ကျွန်တော်တို့ဒါလေးကိုထည့်ပြီးတော့ပြောကြရခြင်းဖြစ်တယ်။ဆိုတော့ကျွန်တော်တို့ကာချာဆိုတဲ့နေရာမှာကာချာမီဒီယာပေါ့နော်။ဒီကဝင်းမြူတဲ့ကျွန်တော်တို့မီဒီယာဆိုတာကြားခံပေါ့။ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့ပိုင်းကဒီ
ဒီ value ontology introduction course မှာတော့ program မှာတော့ကျွန်မတို့ module တွေမှာတော့ပူစားခဲ့ပြည့်တဲ့ကြောင့်မလို့အများကြီးတော့ကျွန်တော်တို့ခက်ခဲမဲ့မထင်ဘူးပေါ့နော်ဒီ Kajsa Media နဲ့ပတ်သက်ပြီးတော့ Kajsa Media ဆိုတာပါလေဘာတွေထည့်သွင်းပြီးတော့ပြုလုပ်ရလဲဆိုတော့ကျွန်တော်တို့အကြံဉာဏ်ရပြီးပူစားခဲ့ပြည့်နောက်တစ်ခါကျတော့ကျွန်တော် identification ပေါ့အဲ့ဒီ Kajsa နေထွက်လာမယ်ကျွန်တော်တို့ Kajsa မွေးလဲလို့ရှိရင်ကျွန်တော်တို့ရလာမယ်ဗတိရဘာအကောင်လဲဆိုတော့ကျွန်တော်တို့ identify လုပ်မယ် identify လုပ်လဲဆိုတော့ကျွန်တော်ဘာအကောင်လဲဆိုတာကိုစစ်ဆေးပေါ်ထုတ်တာပဲဖြစ်ပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့အဲ့ဒီပေါ်ထုတ်လို့ရတဲ့အကောင်ကဘယ်လိုပိုးသက်ဆေးမျိုးနဲ့ကိုက်နေတယ်လဲဆိုတော့ကျွန်တော်စစ်ဆေးရဲ့ AST ပေါ့နော် antibiotic sensitivity test ဆိုတဲ့ဟာကျွန်တော်ဆက်လက်ပြီးစစ်ဆေးအောင်ဖြစ်ပါတယ်ဆိုတော့ဒါကတတိယပေါ့နော် culture နဲ့ပတ်သက်ပြီးတော့ media တစ်ခုမှာသူနဲ့တင်တော်တဲ့ media တစ်ခုမှာမွေးမြူမယ်ပြီးတော့ဟာကျတော့အဲ့အကောင်ကဘာကောင်လဲဆိုတော့ကျွန်တော်စစ်ဆေးပြီးတော့ပေါ်ထုတ်မယ်ပြီးတော့လို့ကျွန်တော်အဲ့ဒီအကောင်ကြီးနဲ့ကိုက်နေတယ်ဆိုတော့ပိုးသက်ဆေးကိုပေးလိုက်မယ်ပေါ့နော်ဆိုတော့ဒါ culture ရဲ့ process ဖြစ်တယ်ခါတစ်ခါကျတော့ကျွန်တော်တို့ antigen detection ပေါ့နော်ဆိုတော့ antigen detection ဆိုတာကကျတော့ကျွန်တော်တို့ဘယ်ကူတဲ့စစ်ဆေးနိုင်တဲ့စနစ်တွေအများကြီးလုပ်လို့ရတယ်။ဒီမှာရေးထားတဲ့ဒီ ELISA တို့ကကျ rapid test တို့ latest agglutination တို့ဆိုတော့ဒါရရပါလဲဆိုလို့ကျွန်တော်ရှေ့ပိုင်းနောက်မှာတော့ regular module တွေမှာတော့ regular ကျွန်တော်တို့ဒီ basic laboratory short course မှာပို့ဆောင်ရတဲ့ lecture တွေပဲသင်ခန်းစာတွေပဲဖြစ်တယ်ပေါ့နော်။ဆိုတော့ဒါတွေသုံးလိုက်မယ်ဆိုလို့ကျွန်တော်ကျွန်တော်တို့ဒီလျှင်မြန်နေဒါတို့ကကြတော့ယောဂအတိအကျကိုသူနဲ့ကန့်ကျင်တဲ့ bacteria သာဆိုရင်သူနဲ့ကန့်ကျင်တဲ့ယောဂဗုဒ္ဓဆိုပြီးကျွန်တော်တို့တိတိကျကျကိုဘယ်လိုမျိုးinfection မျိုးပဲဖြစ်ပေါ့နော်ကျွန်တော်တို့သူထုတ်ထားတဲ့ antigen ရဲ့ detection test kit ဆိုလို့ရှိရင်ကိရဲ့အနေအထားကိုဒီကကျွန်တော်တို့တန်းပြီးတော့အရေးထုတ်နိုင်ပေါ့နော်ဒါပေမဲ့တစ်ခုတော့ရှိရပါတော့အဲ့ test kit ရဲ့ reliability accuracy စသဖြင့်ဒါတွေကတော့ဒီခုနဲ့ဒီခုကိုပါချောင်းလို့ရှိရပါဘူးသူကညာလေးကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့လည်းပဲအများကြီးခက်ခဲမယ်လို့ဆိုတာမထင်ဘူးပေါ့နော်ဆိုတော့ဒါတွေကပါလဲဆိုလို့ရှိရင် zoo နဲ့ပတ်သက်ပြီးတော့ကျွန်တော်စစ်ဆေးနိုင်တဲ့ antigen detection business တွေဖြစ်ကြပါတယ်နောက်တစ်ခါကျတော့ smart molecular method တွေပေါ့ molecular ဆိုတာဆိုတော့ကျွန်တော်အသေးစိတ်သွားပြီကျွန်တော်အခုသင်ခဲ့ပြီးသမားဒီပို့ချခဲ့တဲ့ဟာတွေမှာ molecular method နဲ့ဟာတွေကျွန်တော်တို့ပို့ချခဲ့ခြင်းမရှိသေးဘူးပေါ့နော်ဆိုတော့ဒီနေရာစာပြီးခါကျတော့ကျွန်တော်တို့ဒီ molecular method လေးတွေကိုစပြီးတော့ introduce လုပ်ပေးမယ်မိတ်ဆက်ပေးမယ်ပြီးတော့ခါကျတော့ဒါလေးနဲ့ပတ်သက်ပြီးတော့လုပ်လို့ရလုပ်နိုင်မယ်ဆိုလို့ရှိရင်လုံးလို့ရတဲ့အခွင့်အရေးရှိခဲ့မယ်ဆိုလို့ရှိရင်ဒါမှမဟုတ်ရှင်လည်းပဲလုံးလို့ရတဲ့ပစ္စည်းကိုလည်းထဲမှာရှိပြီဆိုလို့ရှိရင်လည်းလုံးနိုင်အောင်ဆင်မသည်ဒီမက်သတ်လေးကိုဆင်မဘိတ်ဆက်နေနဲ့ပူစားပေးတာမှဖြစ်တယ်တကယ်တော့ဆင်မတို့ကဒီနီးစနစ်တွေကခက်ခဲနေရပါဘူးတိတ်ကိုခက်ခဲပြီးတော့ဟာကြတော့နားလေရခက်ခဲတဲ့ဆက်ပစ္စည်းလည်းမဟုတ်ဘူးနားလေရခက်ခဲတဲ့နီးပညာလည်းမဟုတ်ဘူးသူတို့ညာလည်းပဲကိုယ်နိုင်ငံနေနေကြတော့ကျွန်တော်များများဆဆာအများကြီးသုံးချနိုင်ပြန်မရှိတဲ့အတွက်ကြောင့်ဒီပစ္စည်းပစ္စည်းအရည်ဒီငွေကြေးတံပိုးအားဖြင့်စတင်ရခြင်းနောက်တစ်ခါကျတော့ဒီပစ္စည်းပစ္စည်းအရည်ကိုတက်ဆင်ပေးပြီးတော့ဟာကျ RAM ပဲပေါ့နော်ဒီအားတွေကျွန်တော်တို့သုံးချပြီးတော့ခါကျယောဂါရှာဖွေဖို့ရန်အတွက်ကိုလိုအပ်တဲ့ facility တွေပေါ့ဒါတွေပြည့်ပြည့်စုံစုံမရှိနိုင်တဲ့အထားမှာကျွန်တော် PCR ဆိုတဲ့ဟာရေနောက်ဒီ molecular method တွေဆိုတဲ့ဟာတွေကကျွန်တော်တို့နေအလန်းဝေးတယ်လို့မျိုးဖြစ်နေတကယ်တော့အဲ့လိုတော့မဟုတ်ဘူးပေါ့နော်ဆိုတော့ဒီမှာဆိုလို့ကျွန်တော် PCR နဲ့ရှာဖွေလို့ရတယ် PCR ဆိုကျွန်တော်တို့အခု COVID -19 ဖြစ်တဲ့အချိန်ကာလတွေမှာဆိုလို့ကျွန်တော် PCR ဆိုတဲ့စကားလုံးနဲ့ကျွန်တော်မြန်မာနိုင်ငံကပေါ့နော်ဒီကမ္ဘာလုံးမှာပဲ PCR ဆိုတဲ့စကားလုံးနဲ့ကျွန်တော်အများကြီးရင်းနှီးလာကြတယ်ဟော PCR ဆိုတော့ဒါဆိုလို့ရှိရင် PCR နဲ့ဆက်လိုက်မယ်ဆိုလို့ရှိရင်ဒါဒီဒါအတိအကျဆုံးဆိုပြီးခါကျတော့အချိန်ကအပြည့်သိရှိကြတယ်ပေါ့ဒီတဲ့တည်ကြတဲ့စစ်စင်းနေတဲ့အများကြီးရှိတော့ရှိပါတယ်ဥပမာညာလေကျွန်တော် PCR လို့ဆိုလို့မျိုးဆိုလို့ရှိရင်ဒါတော့ဘာပဲဖြစ်ဖြစ်ကျွန်တော် PCR နဲ့ဆိုလို့ရှိရင်ကိစ္စပြက်တယ်ဆိုရင်ညာပြောတာဖြစ်တခြားမဟုတ်စပါဘူး PCR ဆိုတာအများကြီးအသုံးပြုလာတယ်ဒီနေ့စနေ့ကိုအသုံးပြုတယ်ဒီ PC ဒီ machine တွေပေါ့နော်ဆက်ပစ္စည်းတွေအသုံးပြုရတဲ့ခါကျယောဂါတွေမြန်မြန်မြန်နဲ့လွယ်ကူနဲ့ရှာဖွေကြတယ်ပေါ့နောက်တစ်ခါကျတော့ကျွန်တော်တို့ biofire film array ပေါ့ဆိုတော့ဒါကတော့သူကဘာလဲဆိုလို့ရှိရင် PCR လုပ်ဖို့ရန်အတွက်ကိုလိုအပ်တဲ့ဒီပစ္စည်းပစ္စည်းတွေ step တွေအကုန်လုံးကိုသူကဒီဆက်ပစ္စည်းတစ်ခုထဲမှာပဲအကောင်ပေါင်းပြီးတော့ခါကြတော့ထည့်လိုက်တယ်ပေါ့နော်ဆက်တင်မှာဒါတွေပဲသူကထည့်တော့ခါကြတော့ PCR test ကိုပို့ပြီးတော့လုံးပြန်ရနေပဲကျွန်တော်တို့ဒီ laboratory technician တွေကတော့လုံးရမယ်အဆင့်အများကြီးတိုးသွားတဲ့အပြင်ကိုဒီထွက်တဲ့အဖြေအားလေးပဲကျွန်တော်ပို့ပြီးတော့ပို့လို့ခြင်းနဲ့ result ကိုရတဲ့အနေအထားမျိုးဒီဖန်လေးလို့ရတယ်ပေါ့နော်ဒါကြောင့်ဒီဆက်ကဒီစနစ်ကတော့ပို့ပြီးတော့ PCR နဲ့ပို့ပြီးတော့ကျွန်တော်တို့က safe ဖြစ်တယ်ဆိုလိုတာကျွန်တော်တို့တခြားသော PCR ရဲ့ drawback တွေပေါ့နော် PCR ရဲ့ဒီအားနည်းချက်တွေသူဆက်ဒီစနစ်ကိုအသုံးပြုပြီးတော့ဒီဆက်နဲ့ရတဲ့အားနည်းချက်တွေချို့ရှိရပေါ့နော်ဆိုအဲ့ဒီဟာတွေကဒီ biofire memory ကနေပြီးခါကြတော့ရှောင်ရှားပြီးတော့ခါကြထုတ်ပြနေတယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ဒါကတော့ကျွန်တော် molecular method တွေဖြစ်ပါတယ်ဒါကကျွန်တော်တို့ဒီစုကာရှာလုပ်ပြီးဆိုလို့ရှိရင်တော့ဒီသိထားမယ့်ဟိုအချက်ကလေးပေါ့နော်ဆိုတော့ဒီမှာကျမတို့ကဒီစတူးနဲ့ပတ်သက်ပြီးတော့ခါကြတော့ဘယ်အချိန်မှာကျမကာရှာလုပ်မှလဲဆိုတော့သိဖို့လိုအပ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျမတို့ခုနပြောခဲ့သလိုပဲစတူးကစတူးလာပြီဆိုလို့ရှိရင်စတူးဟို diarrhea ကို walk up လုပ်ဖို့ဟိုတက်ကိုစတူးကိုကျမတို့စစ်ဆေးပြီဆိုလို့ရှိရင်ဒါကိုကာရှာလုပ်ဖို့ရန်အတွက်ဆိုလို့ရှိရင်တော့တော်တော်စဉ်းစားရတယ်ဘာလို့လဲဆိုတော့ဒီယောဂါဖြစ်သွားပြီဒီလက္ခဏာဒီလက္ခဏာဖြစ်ပြီဇုံလာလိုခံစားနေရပြီဆိုလို့ရှိရင်တော့များသောအားဖြင့်ကျတော့ကျမတို့ဒီယောဂါတွေ walk up လုပ်ရတာလွယ်တယ်ကာရှာလုပ်ဖို့အထိခါလေးကြလို့ရှိရင်တော့
လိုချင်မှအဲဒါခါခါလေးကျလူကောင်းလိုမယ်တိုးတောင်းချလို့အရင်တော့ဆံပါကျူကာချောင်းလောက်ဆံမလို့ဆိုတော့ဒီမှာပြောချင်တာကတော့ဒီကာချာနဲ့ပတ်သက်ပဲဆိုတာနည်းနည်းလေးမိတ်ဆက်ထားပေးချင်တာရေနောက်တစ်ခါကျတချို့တော့ဒီ drug resistant bacteria တွေပေါ့နော်ဒီစီးရင်ပါတဲ့ bacteria တွေတို့နောက်တစ်ခါကျတော့ကိုသိချင်တဲ့တခြားသောကျွန်မတို့ medically important ဖြစ်တဲ့ medically ကျွန်မတို့ဆေးပညာအရာဆေးကုသရတဲ့နေရာမှာအသုံးချဖို့ရလိုအပ်တဲ့အနေအထားမျိုးပါဆိုလို့ရှိရင်စတူကာချာကျွန်မတို့လိုအပ်မယ့်အနေအထားမျိုးရှိတယ်ပေါ့နော်အများကြီးတော့ကျွန်မလောက်ရှာမလို့အဲ့တော့ကျမတို့ဒီမှာဆိုလို့ရှိရင်ကြည့်လိုက်ရင်ကာချာဆိုတာကတော့ဒါလေးပေါ့နော်ဒါဒီအဝိုင်းများလို့ကျမတို့ကကာချာပလေးလို့ခေါ်တယ်ဒီအဝိုင်းများထဲမှာကျမတို့ထည့်ထားတဲ့ဒီခဲခဲဒီကြောက်ကြောလို့ဟာလေးကျမတို့အေကာပေါ့တကယ်တော့အေကာဆိုတာလေးပဲ AGA အေကာဆိုတာလေးပဲဒါကြောက်ကြောကိုပြောတာပါပဲဆိုတော့ဒါပေမဲ့ဘာဖြစ်လဲဆိုလို့ရှိရင်ဒီအေကာကိုကျမတို့ကဒီအသုံးပြုတဲ့ဟာတွေကတစ်ခုနဲ့တစ်ခုမတူဘူးယောဂထုနဲ့တစ်ခုကျမတို့အကောင်ထုနဲ့တစ်ခုပေါ့နော်ဘက်တီးရီးယားတစ်ကောင်နဲ့တစ်ကောင်ကျမတို့သိကျင်တဲ့ဘက်တီးရီးယားပုံမှန်ထူတဲ့ဟာကျတော့အေကာတွေကိုမီးယာအေကာတွေကျမတို့ကအဆင် prepare လုပ်ရတယ်ပေါ့နော်အပြင်မှာ prepare လုပ်ပြီးတော့ဟာကျတော့အေကာကိုဒါပြင်ဆင်ပြီးတော့ဟာကျဖြော်လိုက်တယ်ပေါ့လေဖြော်ပြီးတော့ဟာကျဒီ plate ကြီးထဲမှာဒီဖန်များထဲမှာလောင်းထည့်လိုက်တယ်ပြီးတော့ဟာကျတော့မှကျမတို့သိကျင်တဲ့ဒီ sample တွေကနေပြီးတော့ store ဆိုလို့ရှိရင် studio ကနေပြီးတော့ဒီ sample ကိုယူပြီးတော့ဟာကျတော့ဒီနေရာမှာကျမတို့ကကာချာတင်လိုက်တယ်ပေါ့ပြီးတော့ဟာကျတော့ကာချာလုပ်တဲ့ကျမတို့ set တွေကိုထည့်လိုက်တယ်ပေါ့နော်ကာချာကဖြစ်တဲ့ incubator တွေကိုကျမတို့ထည့်တယ်ပြီးတော့ဟာကျတော့သူ့ရဲ့သတ်မှတ်အချက်တစ်ရက်ဆိုတော့တစ်ရက်နှစ်ရက်ဆိုတော့နှစ်ရက်ပြီးတော့ဟာကျတော့ပြန်ပြီးတော့အေကာချာအဲမွေးထားတဲ့ကျွန်မ incubator တွေကနေပြန်ထုတ်တယ်ပြီးတော့အကောင့်တွေပေါက်လောင်းပေါက်လာဆိုကျွန်မပြန်ကြည့်ရပေါ့နော်ဒီစနစ်ဒီ process ပါပဲဒီ procedure ပါပဲဆိုတော့ဟာကျတော့ကျွန်မအဲ့လိုဆိုလို့ရှင်တော့ဒါမျိုးကျွန်မတို့တည်ကျင်တဲ့အကောင့်တွေကိုပေါ့နော်ဒီမှာကြည့်လို့ရမယ်ဆိုတော့ဒီမှာပေါက်နေတဲ့အကောင့်တွေကကျွန်မတို့တကယ်တည်ကျင်တဲ့အကောင့်တွေဟုတ်လားမဟုတ်လားဆိုတာကတော့ဒီယောဂကိုကျွမ်းကျင်တဲ့ကျွန်မတို့သိရှိပြီးတော့နားလည်ရဲဆိုတော့ microbiologist ပေါ့နော်သူကနေပြီးခါကျတော့ဆုံးဖြတ်ပေးရပေါ့ဆိုတော့ဒါကကြောင့်ပါလဲဆိုလို့ရှိရင်ကာချာရဲ့တဘာဝအဲ့ရပေါ့မှာကျွန်မတို့ stool ဆိုလို့ရှိရင် stool ကာချာပေါ့နော်ရှားတော့ကျွန်မတို့ဒီခန္ဓာကိုယ်ကနေထွက်တဲ့ body fluid တွေ blood တွေနောက်တစ်ခါကျတော့ throat swab တွေတခြားသော sample တွေကိုလည်းပဲကျွန်မတို့ဒီလိုပုံစံနဲ့ကာချာမွေးလို့ရတယ်ကိုသိကျင်တဲ့အကောင်ကိုဘာကိုသိကျင်တာလဲပေါ်မှာပုံပြခါကြတော့ကဒီအေကောင်ကျွန်မတို့ပြင်ဆင်လို့ရတယ်ဖန်တီးလို့ရတယ်ပြီးတော့ခါကြတော့တကောင်နဲ့တကောင်ကိုတည်ကျင်တဲ့အကောင်ပေါ်မှာဒီရောခါကြတော့တချို့ကောင်တွေကတရက်မွေးရင်ပေါက်တယ်တချို့ကောင်တွေကတော့တပတ်တောင်မွေးမှပေါက်တဲ့ကောင်မျိုးတွေရှိရပေါ့နော်ဆိုတော့ဒါမျိုးတွေကိုကျွန်မတို့ကအကြံပေးရပြီးတည်ထိုင်ရပါပြီဆိုတော့ဒီမှာတို့ရှင်အဖြေရဘယ်လိုဖတ်မလဲဆိုလို့ရှင်ဆာမိုနဲလာရှိခဲ့လားဆိုလို့ရှိရင်သူ့ရဲ့ကိုလိုနီကာလာပေါ့နော်ဒီကာလာလေးကအပြားနေပေါ့ခါကျတော့ဆင်းပြန်ရောက်ဖက်တယ်ပေါ့နော်ဆိုတော့ကျွန်မဒီမှာတီးရမယ့်ဟာကစကလုံးလေးတစ်ခုကကိုလိုနီပေါ့ကျွန်မဒီမှာမြင်နေရတဲ့ဒီဖြူဖြူအလုံးလေးဟာဆိုရင်ဒါအဲ့ကိုလိုနီပဲကျွန်မတို့ဒီကိုလိုနီဆိုတဲ့အဓိပ္ပာယ်ကတော့အစုအဝေးပေါ့နော်ဘယ်လိုမျိုးကျွန်မတို့အစုအဝေးဖြစ်ဖြစ်ကျွန်မတို့ကိုလိုနီဆိုပြီးတော့သတ်မှတ်တယ်ခေါ်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီဘက်တီးရီးယားတွေရဲ့ဒီအစုအဝေးကိုကျွန်မတို့ interview ကိုလိုနီဆိုတဲ့ခါကျတော့သုံးနှုန်းကြရပေါ့နော်ဆိုတော့ကိုလိုနီဆိုတာဒီကာလာလေးပြောဆိုတော့ကျွန်မတို့ကကိုသိကျင်တဲ့ကာလာကဘာလဲပေါ့နော်ကိုသိကျင်တဲ့ယောဂရဲ့အရာကာလာဘာလဲဆိုတော့သိဖို့လို့ဒီမှာဆိုရင်ကျွန်မတို့ဒီကိုလိုနီဒီအဖြူရောင်ဖြစ်တယ်ပေါ့နော်အောက်မှာဆိုလို့ရှိရင်ဒီမှာကိုလိုနီဒီအစိမ်းကြောင်ဖြစ်တယ်ဒီမှာဆိုရင်ကိုလိုနီဒီပန်းရောင်လေးဖြစ်စားရပြီအဲ့ဒီကိုလိုနီကာလာကိုဒီတဲ့ခါကျတော့ဘာအကောင်လဲဆိုတာကျွန်မတို့ကကာလာကိုကြည့်ပြီးခါကျခွဲကြရတယ်ဟိုမှာဒီမှာဆိုလို့ရှိရင် blue or green ဆိုလို့ရှိရင်ကျွန်မတို့ဒီဆာမွန်နဲ့လာရှိရလာဂျဲလို့တို့ဆာမွန်ဒီဝါဝါလေးကနေမှာကျတော့ကျွန်မဆာမွန်ရပန်းရောင်လေးတန်းသွားတဲ့ဟာမျိုးဆိုကျွန်မတို့ဒီ ash ကိုလာနော် asterisk ကိုလာဒါမျိုးကျွန်မတို့ကသတ်မှတ်တယ်ဆိုတော့ဒါပဲကာချာရဲ့သဘောတရားဒါလေးပါပဲအဲ့တော့ဒီမှာကျတော့ကျွန်မတို့မီဒီယာပဲကျွန်မတို့ခုနကပြောတဲ့ AGA မီဒီယာပေါ့မှာ XLD ဆိုရဲ AGA မီဒီယာပေါ့ဒါကသူကနောက်ထပ်ကျွန်မတို့ AGA မျိုးစားတစ်ခုပေါ့ဆိုတော့အဲ့ဒါလေးကကျွန်မတို့ဒီကိုတိကျန်တဲ့အကောင့်လိုမျိုးဒီလိုဟာကြောင့်မွေးရပေါ့ဒီမှာဆိုဆာမွန်နဲလာဆိုလို့ရှိရင်ဒီ AGA ပေါ့ AGA ကသူကအနေအားပေါ့နော်ဒီ AGA အနေအားပေါ့ဒီဆာမွန်နဲလာတွေဒါမျိုးပေါက်တယ်နောက်တစ်ခါကျ coliform bacteria ဆိုလို့ရှိရင်ဒါမျိုးပေါက်တယ်နောက်တစ်ခါကျ Shigella bacteria ဆိုလို့ရှိရင်တော့လူကြီးကြီးလေးပေါက်တယ်နောက်တစ်ခါကျတော့ Proteus citrobacter ဆိုလို့ရှိရင်တော့သူကအဝါလေးထုတ်ပြပေါ့နော်ဒီ AGA ကိုမှာမှာဝေးလိုက်လို့ရှိရင်အိတ်ကိုလိုနီပေါက်လာပြီဆိုအိတ်ကိုလိုနီရဲ့ဒီဘေးဘက်ဘက်လေးမှာသူကအဝါရအရေးအဝါဒီဆံမတို့ရောင်ကျဲလေးကိုထုတ်ပြီးအားနေပြင်ရှိဆိုတော့ဒါပါလဲဆိုလို့ရှိရင်အေဂါမီဒီယာရဲ့သဘောပေါက်ပါပေါ့နော်အေဂါမီဒီယာကိုမြည်ရခါကျတော့ခုနကဆံမမြင်ရတဲ့ဒီဆံမနဲ့လားပေါက်တဲ့ပုံစံနဲ့ဒီမှာမြင်တဲ့ပေါက်တဲ့ပုံစံမတူဘူးပေါ့နော်ဆိုတော့ဒါကပါလဲဆိုရင်ကိုပါအောင်သုံးလဲရမြည်ရခါကျတော့ထွက်လာတဲ့အဖြစ်ဒါဆံမပြန်ပြီးတော့ဖတ်တာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့မြင်နေရတဲ့ animal microbial susceptibility test ပေါ့နော် antibiotic ဒီ sensitivity test တို့လည်းကျွန်တော်တို့ဘယ်လိုသုံးနေပေါ့နော်ဘယ်လိုပဲဖြစ်ကျွန်တော်တို့ဒါကို AST လို့တို့ကခေါ်ကြတယ်ပေါ့အဲ့တော့ခုနကကျွန်တော်တို့ AGA plate ပဲဒီ plate ပဲနောက်တစ်ခါကျတော့သုံးနေကျွန်တော်တို့ AGA ကျတော့ဒီ sensitivity တင်ဖို့အတွက်သုံးနေ AGA ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီဖြူဖြူလေးတွေမြင်နေပါမြင်ရပါလားအဲ့ဒီဖြူဖြူလေးတွေမြင်နေရတာဒီကျွန်တော်တို့သိကျင်တဲ့
ဒီကိုလိုနီတွေကနေပြီးမှကြတော့ဒီပြန်ပြီးတော့ဒီအဲ့ဒီအကောင့်လေးကိုတကယ်မှပြန်ပြီးတော့တုံ့လင်းလိုက်တာပေါ့နော်တုံ့လင်းပြီးတော့ခါကြတော့မှဒီမှာမြင်ရတဲ့ဖြူဖြူအကွက်ကလေးတွေကပါလဲဆိုလို့ရှိရင်ဒီဖြူဖြူအကွက်လေးကဒါလေးကသူက disk ပြားလို့ကျွန်မခေါ်ဒီ ISK disk ပြားပေါ့နော်ကျွန်တော်ဒီအပြားအဝိုင်းအချက်ဆိုတာကိုသဘောပေါ်ပါတယ်အဲ့ဒီ disk ပြားလေးကပါလဲဆိုလို့ရှိရင်ကျွန်တော်ကိုသက်စီထည့်သွင်းထားတယ်ကိုသက်စီပါတယ်ဒီ bacteria disk ပြားလေးဖြစ်ကြတယ်ဒါလေးကိုကျွန်တော်တို့ကဒီကိုလိုနီတွေရှိတယ် bacteria တွေရှိတဲ့ဒီအီကောင်မှာသွားပြီးတော့သူအစီနီဂျီနီယာလေးချလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒုနဲ့ဒုတော့မတူပေါ့အနေပေါင်းတိအမျိုးအစားဒုနဲ့ဒုတော့မတူအဲ့တော့သူတို့တွေကနေပြီးမှကြတော့ဗတိရားတွေကိုဘယ်လောက်ဒီတိုက်ခိုက်နိုင်လဲစန့်ကျင်နိုင်လဲဆိုတော့ဒီထားကိုကျွန်တော်တို့ကတိုင်းလာအဲ့တော့ဒီမှာသူတို့ရှင်ရင်ဒီ disk ပြားလေးကကြတော့သူ့ရဲ့ပပလေဒီနေရာကွက်ကွက်ကလေးပေါ့နော်နေရာလေးကသေးတယ်အဲ့တော့သူ innovate လုပ်နိုင်တယ်သူတက်နိုင်တယ်ဆိုတော့အနေထားမျိုးကကြတော့သူတားဆီးနိုင်တဲ့အနေထားမျိုးကျနေပေါ့ဟာဒီကောင်ဆိုကြည့်လိုက်ဒီကောင်ဆိုအကြီးပဲဒီမှာသူတို့ရှင်ဒီ disk ပြားကြောင့်ဘီဘမှာရှိတဲ့ဆမတို့ဗတိရားတွေကောင် innovation ဖြစ်သွားတယ်ပေါ့နော်ဒါဆိုရင်ဒါတော်တော်ကြီးကိုဒီအကောင့်ကိုသွားနိုင်တယ်ဆိုတဲ့ဟာမျိုးပေါ့ဆိုတော့ဒီဟာလေးကိုအားလုံးမြင်မှုကြမှာပါဆမတို့တွေဒီအဲပိုတက်စင်ဒီကျွန်တော်တို့ဒီ training module မှာတော့ infection ဒီ disinfection sterilization ဒီ module မှာတော့အဲ့ဒီလိုမျိုးသဘောတရားပါတယ်ဒီကျွန်တော်တို့ဒီ video lecture လေးရှိရပေါ့နော်အဲ့မှာတော့ကျွန်တော်တို့အိမ်သုံးဒီပိုတက်စီပိုတက်အာနိသင်ရှိတဲ့ပစ္စည်းတွေရဲ့ဒါတို့ဆိုဗီဒါတိုင်းအားလုံးတွေ့ပြီးတော့ခါကျတော့စမ်းသပ်ပြနိုင်တယ် bacteria တွေဘယ်ဟာနိုင်လဲဘယ်ကောင်တော့ပိုနိုင်လဲဘယ်ကောင်တော့သိပ်မနိုင်ဘူးလဲဆိုတာဒီကောင်နဲ့ဒီကောင် bacteria နိုင်တဲ့ပုံစံချင်းမတူဘူးပြီးတော့ခါကျတော့ပိုတက်စင်နဲ့နီးစနစ်ဒီပုံမူတည်ရခါကြတော့ဗတိရားတွေတက်နိုင်တဲ့အနေအထားမျိုးဗတိရားတားဆီးနိုင်တဲ့အနေအထားမျိုးအဲ့ဒါကိုမတူဆိုတာကျွန်တော်တို့ရှင်းနေတယ်ဒီသဘောတရားပါပဲဆိုတော့ဒီမှာဆိုလို့ရှိရင်လည်းဒီအဲ့ဒီပိုတက်ဒီမှာကျွန်တော်လေးပို့ပြီးတော့ကျွန်တော်တို့လည်းလေးအသေးစိတ်လာပြီဒီ disk ပြားနေပြီးတော့ခါကြတော့ပိုတက်စင်နိုင်တဲ့ပိုတက်နိုင်တဲ့အနေအထားကဘယ်ဟာကတော့အကောင်းဆုံးဖြစ်လဲဆိုတော့ကျွန်တော်ဒီကနေပြီးတော့ကျွန်တော်ရွေးချယ်ပြီးတော့ကျွန်တော်ယူနာပေးရတာပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ဒီမှာဆိုလို့ရှိရင်ဒီနှစ်ခုကဒါအကြီးဆုံးပုံစံမျိုးဖြစ်နေပါတော့သူရဲ့ဘီမပတ်ပတ်လေးနေထားပို့ပြီးတော့ area ညားရတဲ့ကြောင့်လို့ဗတိပြားကိုစန့်ကျင်နိုင်တဲ့အာနိသင်ရဒီလိုမျိုးကတော့များရပေါ့ဆိုတော့ကျွန်တော်တို့လူနာဆေးပြေးပြေးဆိုလို့ရှိရင်ဒီဘက်ဒီ antibiotic ကိုကျွန်တော်တို့ပေးရမှာပေါ့နော်ဆိုတော့အဲ့ဒီမှာလည်းပဲကျွန်တော်တို့ဒီဘယ်လောက်ထိပေးနိုင်လဲဆိုတာကျွန်တော်ထပ်မှန်ပြီးတော့တိုင်းတာဘာလို့လဲဆိုတော့ကျတော့သူ့ရဲ့ဒီသတ်မှတ်ထားတဲ့အနေထားပေါ့နော်သူ့ရဲ့ဒီဘယ်လောက်ထိ area မများများဒီ enable လုပ်လာလေပေါ့ဒီရောခါကျတော့လူနာကိုဘယ်လောက် save မှာလားဘယ်လောက်ပေးရမလဲဆိုတာပြန်ပြီးတော့ခါကျတော့ change စရတယ်ပေါ့ဆိုတော့ကျွန်တော်တို့ဒီလိုမျိုးပေးရန်လေးနဲ့တားလိုက်ဆိုတော့ဒီမှာပေးရန်ရှိတယ်ဒီ antibody ဒီမှာဆိုလို့ရှင်ဒီပက်ပက်လေးဒီနေရာလေးပေါ့နော်အဲ့နေရာလေးဆိုတော့ပေးရန်နဲ့တော့တိုင်းတယ်အဲ့တော့ဘယ်လောက် centimeter ဖက်လာအဲ့ဘယ်လောက် centimeter ဘယ်လောက် millimeter အဲ့ဒီဟာကတော့ဘယ်လောက်ဆိုရင်တော့ sensitive ဖြစ်တယ်ဘယ်ထက်ကြော်သွားလို့ဆိုလို့ရှင်တော့ sensitive ဖြစ်တယ်ဘယ်လောက်ထိအတွင်းမှာမဝင်လို့ဆိုလို့ရှင်တော့ sensitive မဖြစ်ဘူးဒါကြောင့်ဒီဆေးကိုပေးလို့မရဘူးအဲဒီထက်ပိုပြီးတော့ကျွန်တော်တို့ဒီတိကျသေးစားတဲ့အနေအထားမျိုးနဲ့ပေးရမယ်စာရင်ကျွန်တော်တို့ကဒီလိုမျိုး size ကြီးဆိုမှတိုင်းရတယ်ပေါ့နော်ဒါဒီလိုမျိုးဒီ disk ပြားပက်ပက်လေးကျွန်တော်တိုင်းမီတာပေါ့နော်ဟိုဘက်နဲ့ဒီဘက်ကျွန်တော်တို့ဒီအနေအထားပေါ့နော်ဟိုဘက်ဒီဘက်ဒီ crossing ရပြီးတော့ခါကျတော့ဒီသူ့ရဲ့ diameter ကအဝေါ်ပိုင်းဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ကပြန်လည်ပြီးတော့တိုင်းတာဖြစ်ပါတယ်ဒါကကျွန်တော် antigen testing ဒါလွယ်ကျွန်တော်တို့ဒီ antigen viewing နေကျွန်တော်တို့ strip ပြားရင်းနဲ့ infection နေစစ်တယ်လို့ပဲကျွန်တော်တို့ strip ပြားရင်းနဲ့စစ်တာဖြစ်တယ်ဒီဘက်မှာ buffer ပါတယ်ဒီမှာ strip ပြားပါတယ်ပြီးတော့ခါကျတော့ဒီကိုသိကျန်တဲ့ဒီဟိုဘက်ဒီဘက်ခါကျတော့တက်ဆိုင် antigen test kit နဲ့စမ်းလိုက်ဒီမှာကျွန်တော်တို့ဒီ H value စစ်တယ်ပေါ့နော် store ID store ကနေခါကျ H pylori ဒီ bacteria ပေါ့ပါလားဆိုတာစစ်တယ်အဲ့တော့လိုနေစစ်လို့ရတယ်နောက်တစ်ခါကျတော့ဒါမျိုးဆံမတို့ဒီ covid စစ်တုံမျိုးပဲဆံမတို့ဒီသူ့ရဲ့ antigen ယူလိုက်တယ်ပေါ့နော် store ကိုယူလိုက်တယ်ပြီးတော့ခါကျတော့သူပေးထားတဲ့ဒီရေထဲမှာထည့်ပြီးတော့ໝွေလိုက်တယ်ပေါ့နော် test kit တွေကပါတယ် PC တွေကလည်းအရင်ကໝွေလိုက်တယ်ပြီးတော့ခါကျတော့ဆံမတို့ໝွေလိုက်တယ်ໝွေပြီးတော့ခါကျတော့ test kit ရဲ့ဒီဆံမတို့ဒီဒီ well တဲ့မှာထည့်ပြီးတော့ခါကျတော့စစ်ဆေးလိုက်မယ်ဆိုရင်တန်းပြီးတော့ addition ရှိလားမရှိလား positive နဲ့ test တန်းပြီးတော့ပေါ်တယ်ပေါ့နော်ဆိုတော့ဒီမှာဘာဖြစ်လို့ကျွန်တော်တို့ H pylori ကို test kit အနေနဲ့အများသုံးလဲဆိုလို့ရှိရင်ကျွန်တော်တို့ H pylori စစ်ဆေးဝင်ရတဲ့အတွက်အလွယ်ဆုံးနေစနစ်တွေကတစ်ခုဒီဘာလဲဆိုရင် stool ထဲမှာပါတဲ့ H pylori ကို test kit နဲ့စစ်တာဖြစ်တယ်ဒါကြောင့်ကုန်ကျစရိတ်လည်းနည်းတယ်တက်လည်းတတပြီးခါကျတော့စစ်ဆေးရတာလည်းတိကျတိကျမှုပို့ပြီးတော့များတယ် blind ပဲဖြစ်တဲ့ဒီ test kit တွေကို H pylori စစ်ဆေးနေရာမှာအများဆုံးအသုံးပြုကြတာသားတို့ကျမတို့ eliza ပေါ့နော် eliza အားလုံးတီးပီးသားဖြစ်တယ်ရှေ့ပိုင်းကျမတို့ဒီ test kit တွေနဲ့ပတ်သက်ပြီးတော့ဟာကြတော့ rapid test kit နဲ့ပတ်သက်ပြီးတော့ point of care test နဲ့ပတ်သက်ပြီး specific သင်တဲ့နေရာမှာလေကျမတို့ဒီချာပြီးတော့ရှင်းပြပို့ကြတယ်လို့ဖြစ်ပါတယ်ဆိုတော့ဒီမှာဆိုလို့ရှင်တယ်ပဲ fee care နော်ဒီမှာ fee FEC ရ fee care ဆိုတာကျမတို့1ပြောပါနော်ဒီ stool ကိုပြောတာပါ stool h ပါလို့ဒီမှာဆိုလို့ရှင်တယ် h ပါလို့ antigen test kit ကိုဒါသုံးတယ်ပေါ့နော်ဒီမှာဆိုလို့ရှင် eliza test kit ပေါ့ခုနကကျ rapid test kit ဒါကကျတော့ eliza test kit eliza ဆိုတော့ကျမတို့ဒီ enzyme ကိုအခြေခံထားတယ်ကိုသိကျန်တဲ့ဒီ antibody ပေါ့ဒီမှာဆို antigen ကိုသိကျန်တာဆိုလို့ရှင်ကျမတို့ဒီ
ဒီမှာအနေချင်းထည့်လိုက်တယ်ပေါ့နော်နီဘော်ဒီနဲ့ဆိုအနေချင်းထည့်လိုက်တယ်ပြီးတော့ဟာကြောင့်တို့နှစ်ခုပေါင်းစုံမှုရန်အတွက်ကိုကျွန်တော်တို့တစ်ခါထပ်ပြီးတော့ပြန်ပြီးတော့တို့ reaction တွေရအောင်လို့ပေါ့နော်အနေချင်းအနေပါ reaction ရအောင်လို့ကျွန်တော်တို့ဒီတစ်ခါလေးကြောက်ရှင်တစ်ခုသုံးတယ်တစ်ဆင့်သုံးတယ်တစ်ခါလေးကြောက်လို့ရှိရင်နှစ်ဆင့်သုံးတယ်ပေါ့နော်ကျွန်တော်တို့ဒီ secondary antibody ထပ်ပြီးတော့ထည့်တယ်ပေါ့ဘာဖြစ်ဖြစ်ကျွန်တော်တို့ antigen နဲ့ antibody နဲ့ထိတွေ့သွားပြီဆိုလို့ရှိရင်အဲ့ဒီကနေပြီးမှကျွန်တော်တို့ enzyme ထည့်လိုက်တယ်ပေါ့နော် enzyme ထည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီသူ့ရဲ့ဒီ test ကြီးထဲမှာပါဒီ substrate နဲ့ enzyme နဲ့ပေါင်းပြီးတော့ခါကြတော့ signal ခုထွက်လာတယ်ကာလာပေါ့ကျွန်တော်တို့အများသောအားဖြင့်ကာလာထွက်တယ် fluorescent ဖြစ်တယ်အဲ့ဒီ fluorescent ဖြစ်တဲ့ကာလာကနေခါကြတော့မှဖြူတန်းပြီးတော့ဖတ်ပြရပေါ့နော် positive နဲ့ negative ပြရတဲ့ကာလာထွက်တဲ့စာတွေဒါမျိုးတွေကျွန်တော်တို့လုပ်ပြီးရပေါ့နော်ဘယ်လိုဖြစ်ကျွန်တော် ELISA ဆိုတာဒီ enzyme ကိုအခြေခံပြီးတော့ခါကြတော့ antigen antibody reaction အားနေရတဲ့ဒီ reaction အားနေပြီးတော့ခါကြတော့ enzyme အခြေခံပြီးခါကြတော့ထွက်လာတဲ့ဆံမတို့ဖြေကိုအသုံးပြုပြီးတော့ဟာကျတော့ signal ကိုဒီ positive negative ဆိုပြီးပြန်ဖတ်လိုက်တာပါဆိုတော့ဒါပါလေဆိုလို့ရှိရင် ELISA ELISA test kit ဒီရဲ့ data ဖြစ်တယ်ဒီလိုဆံမတို့ point of care test ဆိုလို့ဟိုသုံးလို့ရတယ်ပေါ့နော်အဲ့တော့ဆံမတို့ဒီ H value ခုနကလည်းတွေ့ဒီမှာလည်းတွေ့ရပေါ့လို့ဆိုလို့ရှိရင် H value ဆိုတာဒီဆံမတို့ဒီဆံမတို့1ဦးလမ်းကြောင်းနဲ့ပတ်သက်ပြီးတော့ဟာကျတော့တော်တော်ဒုက္ခပြီးရဲ့ bacteria တစ်မျိုးဖြစ်တယ်တို့ဒီကျွန်တော်တို့အစာရေးကင်ဆာဖြစ်နေတဲ့အချိန်မှာပြုထရအောင်ဆိုရယ်ဒီကောင်ရှိပြီဆိုရင်ကျွန်တော်တို့ဒီ H value အမြင့်ပြတ်တဲ့ဒီ eradication therapy ကျွန်တော်ပေးရအောင်ပိုးသက်ဆေးပေးရမယ်ဒီကောင်ကျွန်တော်တို့ဒီစားဆေးရုံဒီစားတောက်ဖို့မှားရမယ်ပေါ့နော်အဲ့တော့ no မလို့ရှင်ကျွန်တော်အရင်ဒီ H value ကအရင်ကျသွားပြီဆိုလို့ရှင်ဒီကောင်ကင်ဆာဖြစ်နေစေရဒီအရင်အမြင်ပေးတယ်ပို့ပြီးတော့ခါကျတော့တခြားတော့ကျွန်တော်တို့အကျိတ်တွေအလုံးတွေပေါ့နော်ဆိုင်ထဲမှာတို့တခြားဦးလမ်းကြောင်းထဲမှာတို့အကျိတ်တွေအလုံးတွေပါဖြစ်နေတာဒါကြောင့်ကျွန်တော် H value ကိုဒီလိုမျိုးကျွန်တော် ELISA test kit တွေထုတ်တယ် rapid test kit တွေထုတ်ပြီးတော့ခါကျတော့ stool ရနေလို့ရှာပေးရလက်ရှိရနောက်ဒီမှာဆို ELISA ဆိုရင်ကျွန်တော်တို့ဒီ serology ပေါ့နော်ဒီတွေးရနေပြီးတော့လည်းကိုယ့်ရဲ့တွေးတို့တခြားတော့ကျွန်တော်တို့ဒီ body fluid တွေရနေခါကျတော့လည်းဒီ ELISA ကိုကျွန်တော်တို့ရှာပေးရရှိဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ CK ELISA kit ဆိုပြီးခါကျတော့ CK ပေါ့နော်ကျွန်တော်တို့ stool ရရတဲ့ဒီ sample ကိုပဲ ELISA test kit နဲ့ကျွန်တော်တို့စစ်ဆေးရည်ပညာတွေအများကြီးရှိအဲ့တော့ကျွန်တော်တို့ဒါကတော့အားလုံးသိပြီးသားဖြစ်တယ် latest illumination test ပေါ့နော်သူကတော့ကျွန်တော်တို့ရှိမှ RBR ရုပ်ပြီးတော့ကျွန်တော်တို့ပို့ချခဲ့ပုံစံနိုင်ပြီးပညာတိုင်းနဲ့အနေကျတဲ့ဟာကျွန်တော်တို့ကြည့်တာ latest illumination ဒါမှမဟုတ်ကျွန်တော်တို့ဒီဒီကပြီးကျွန်တော်တို့ဒီလိုရတာက salmonella rapid test kit ပေါ့နော်ဒါ video နဲ့ပါလေးပဲကျွန်တော်ဒီပုံစံလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခုနက PCR ပေါ့နော်အစိမ့်မြင့်နည်းပညာဆိုတော့ molecular method တွေကကျွန်တော်တို့ PCR နဲ့ပတ်သက်ပြီးနေဆိုဒီမှာကျွန်တော်တို့ PCR ခုနကပြောခဲ့သလိုပဲ PCR ဆိုတာစပွားတာပဲအဲ့တော့ PCR လုပ်ဖို့ရန်အတွက်ကိုဒီလိုအပ်တဲ့ဒီ PCR လေးရတာဒါလေးပေါ့နော်ဒီ PCR tube လေးလိုမဲ့ဘာဘာဘာညာဘောသူ့ရဲ့ region လေးလိုမဲ့ပေါ့ပြီးတော့သုံးနေစက်လေးရတာဒါလေးပဲတတိလေးဖတ်သေးသေးလေးထဲမှာကျွန်တော်တို့ဒီ region လေးကိုထည့်ပြီးတော့ခါကြတာ prepare လုပ်တယ်ပေါ့နော်ပြီးတော့ခါကြ PCR ဆိုင်ကဒီကလိန်ခိုင်းလိုက်တဲ့အခါမှာကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့သိချင်တဲ့ဒီ PCR ပေါ့နော်ဒီလူနာရဲ့ sample မှာကျွန်တော်ပါခဲ့တယ်ဆိုလို့ရှင်တော့အများကြီးဒီ PCR နဲ့တိတိကျကျအများကြီးတွေ့ရတဲ့အတွက်ကြောင့်မလို့ဟိုတိတိကျကျသိရမယ်ဘယ်လို DNA မျိုးလဲဆိုတော့ကျွန်တော်တို့သိရမယ်ဆိုတော့ဒီဒီမှာဆိုလို့ရှင်ဒါမြင်ရမှာပြောမယ်ဆိုလို့ရှင်ဒီချောင်းလေးနဲ့ဒီနှစ်ချောင်းရှိရပေါ့နော်သူရဲ့သက်ဆိုင်ရဲ့ပစ္စည်းလေးနဲ့လုံထားတဲ့ချောင်းလေးနှစ်ချောင်းရှိရဒီချောင်းလေးနှစ်ခုကျွန်တော်တို့ကွာသွားလို့လိုက်တယ်ကွာပြီးတော့ခါကျစက်နေပေါ့နော်သူရဲ့ဒီနည်းပညာနဲ့ကွာသွားလို့လိုက်တယ်ကွာပြီးတော့ခါကျကွာသွားတဲ့ရွေးချယ်ကမှလည်းဆိုလို့ရှင်ကျွန်တော်တို့ဒီတစ်ချောင်းကနေပဲကျွန်တော်နှစ်ချောင်းပြည့်စည်ရအတွက်ရွေးချယ်ဖြစ်တယ်အဲ့တော့အဲ့လိုမျိုးပြည့်လုပ်တယ်လိုက်ပေါ့နော်အဲ့လိုအရင်ဆုံးကွာလို့လိုက်တယ်ပြီးတော့ခါကျပြန်ပြီးတော့ဆက်လိုက်တယ်ဆိုတော့အဲ့အနီလေးကဘယ်အားရလဲဆိုလို့ရှင်ဒီကကျွန်တော်တို့ရဲ့လိုချင်တဲ့ဒီပစ္စည်းလေးပေါ့နော်ဒါလေးကိုကျွန်တော်ထည့်ထားလိုက်တယ်ပြီးတော့ခါကျသူတို့နှစ်ခုကွာပြီးတော့ခါကျတော့တစ်ခုကနေတစ်ခုပြန်အောင်လုပ်တယ်ပြီးတော့ထွက်လာတဲ့ကျွန်တော်တို့ရာပေါင်းများစွာထောင်ပေါင်းများစွာတော့ DNA ကိုကျွန်တော်တို့ပြန်လဲပြီးတော့တိုင်းတာကြတယ်ဘယ်လောက်ဒီပုံမှန်အားရှိတယ်ဆိုတာတိုင်းတာခြင်းအဖြစ်ဒီယောဂါတွေကိုကျွန်တော်တို့ရှာဖွေကြတယ်ပေါ့နော်ဆိုတော့ဒါပါလေးဆိုရင် PCR နည်းစနစ်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ PCR ထက်ကိုကျွန်တော်တို့ကပို့ပြီးတော့ဒီတိကျလေးတာမျိုးပို့ပြီးတော့များတယ်ထဲမှာကျွန်တော်ထည့်လိုက်လို့ရှိလို့ရှိရင်ဒီမှာဆိုလို့ sample ထည့်တဲ့ဒါနေရာလေးရှိရပေါ့နော်အဲ့ရနေပြီးတော့မှသူကအဆင့်နေအများကြီးအကုန်လုံးဒီ set ထဲမှာအကုန်လုံးလောက်သွားတဲ့အတွက်ကြောင့်ပို့ပြီးတော့သုံးရတာအဆင်ပြေတယ်လူကရောဂါရှာဖွေနေမှာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်